ပြီးတော့ဒီဦးလေးမောင်တို့နောက် customer ဆရာကြီးဦးမောင်ထွေးတို့ဒီဦးရွှေတို့စသဖြင့်ပေါ့လေအဲ့ဆရာကြီးတွေကလွယ်လို့ဒီတခြားဆရာတွေလည်းရှိမှာတပည့်တော်မသိတာတွေရှိနေတယ်တော့ဗျာဒါနဲ့ဒီဆေးတွေကအခုလောက်ဆိုရင်တော့ရှင်သားသူတောင်လက်ထဲမှာရှိနိုင်တော့ဆေးစစ်တွေမရနိုင်တော့အဲ့ဒါခိုင်းရတဖြည်းနဲ့ကုံတော့မှာလားအမှန်ခိုင်းရတော့ခုနတော့ပေါ့ဗျာဟိုဥပုံကလက်ထဲမှာသူခိုင်းကြုတ်ပဲဟုတ်ပြီ तू ကလွယ်လို့တခြားလူခိုင်းကြုတ်ဆိုလွှဲခဲ့တာတော့တပည့်တော်တို့မကြားဘူးဗျာဒါပေမဲ့လည်းဟိုဥပုံဟန်ရဲ့ဇနီးတို့သားတို့ဆိုတာအစင်ဆက်ကိုဗျာအခုရှိသေးတယ်အခုတော့မရှိတော့ဘူးဗျာအစားကတော့ခုနတပည့်တော်တော်ကြားတပည့်တော်ခုနဟိုမြတ်ခင်ရဲ့သားပြောတဲ့အခါမှာတပည့်တော်တော်ဘူးရပြန်ယူရတယ်အဲ့ဒါလေးဒီဥစံသိန်းတို့ဟိုဥစံသိန်းရဲ့မေတော်တို့ကဒီဟာကိုဂိုင်းကျုပ်လူပုံစံမျိုးနဲ့ပဲသူတို့နေတာပေါ့ဗျာဟိုနာယကဂုံတဲ့ပေါ့အညီတော့ဒါပေမဲ့စေးတွေဒီနေ့ထိတပည့်တော်သိတဲ့လောက်ကတော့စေးစစ်တွေကဒီရွှေရော်ဂိုင်းသားတွေအများစုလက်ထက်မှာတော့မရှိတော့ဘူးဗျာရှိနိုင်တော့ပါဘူးရှိနိုင်တော့ပါဘူးဗျာကောင်းပါပြီတော်လေးလေးဦးဇင်းတို့ပြောခဲ့တာလည်းပြည့်စုံလို့ဦးဇင်းလည်းဆရာကြီးဦးမြတ်ခင်သားတကားတော့ကိုပြောပါတယ်ရွှေကျော်ခိုင်းကြီးရဲ့ခုံနေရှိခဲ့လို့တကယ်ကိုပြောပြမယ်အိဆာတရားမိတ်ဒီစီခိုင်းတော်ကြီးဆိုလို့ပဲရွှေကျော်ခိုင်းတော်ကြီးဟာအဘဆရာပြူအဘဆရာအေးအဘဆရာပွင့်အဘဆရာဟန်ဆိုလို့ပြူအေးပွင့်ဟန်အဲ့မှာဆရာလေးပါးတစ်ဆင့်စီတွားခဲ့တဲ့ဒီဥစ္စာကြီးဟာခိုင်းတော်မပြောက်စေချင်ဘူးသို့တော့ဟိုဗုဒ္ဓတော်မှာပဲတပါးတည်းပွင့်ခဲ့ပြီမဲ့ခိုင်းနေဆက်ချစ်ခိုင်းတော့ကိုဖျားစော်ကားလို့အများကြီးဖျားတော်ပြန်စော်ကားတာနော်ဒီကနေ့အထိမြန်မာနိုင်ငံမှာဦးဇင်းတို့ကိုယ်တိုင်ပါဝင်တဲ့ထေရဝါဒခိုင်းဆိုတာရွှေကျင်ခိုင်းနေလို့ပဲနောက်ထပ်ထေရဝါဒမှာခိုင်းကိုကွဲကြပါတယ်ဒါတွေကိုပြန်ပြီးစမ်းစစ်ကြည့်ရင်သစ္စာတကယ်မသိကြလို့ပါခိုင်းလည်းမရှိပါဘူးပုဂ္ဂိုလ်လည်းမရှိပါဘူးဓမ္မဆိုတာလေးကိုသာသိသွားရင်ဓမ္မအစစ်နဲ့လောကမှာလူဖြစ်ရတာတန်ပါတယ်ဒီလိုပဲအခုအိဇာတရားမိတ်ဒီစေခိုင်းတော်ကြီးရဲ့ရွှေကျော်ခိုင်းတော်ကြီးဟာဆရာကောင်းနေနဲ့ဆက်ခဲ့တယ်လို့နောက်ထပ်ကောဆက်လက်ပြီးတော့တည်တတ်မှုအတွက်ဘာလုပ်မလဲဆိုတော့ဒီအချိန်မှာတော့ရေးကြည့်ပြီလို့ထင်ပါတယ်မြန်မာနိုင်ငံမှာရှိတဲ့ရွှေကျော်ခိုင်းဆရာများတယောက်ကိုတယောက်တတ်ပုတ်ဟိုလူအပြစ်တဲ့ဒီလူပြန်ဘုန်းကြီးတောင်မနေရလေ့လာတဲ့ဘုန်းကြီးတစ်ပါးတောင်ရဲရိုင်းပြစော်ကားပါဇက်ကမကွန်တစာသားနဲ့ဆဲသွားတဲ့လူတွေအများကြီးဆရာဟန်ပြပြီးတော့အကောင့်တူတွေလိုက်ပြီးဆဲနေတဲ့ဆရာကြီးလည်းအများကြီးသူ့အကောင့်နဲ့တွေ့သူနောက်ကမဟုတ်မှလှုပ်ထားလေဦးစင်းတွေ့တော်ညာလဲရဟန်းတစ်ပါးတွေနဲ့ကျေးဇူးတင်ပါတယ်ဒီလိုပဲဆိုစကားမူဒီဂိုင်းတော်ကြီးဟာတကယ်ဆေးတော်တွေနဲ့ဆေးကောင်းတွေရှိတယ်ဆိုရင်ဆက်လက်တည်တတ်မှုဒကာကြီးတော်လူအပြင်ကနေပြီးတော့ဂိုင်းရဲ့တကူဂိုင်းရဲ့တန်ဖိုးသိတဲ့ဒကာကြီးတို့ဘယ်လိုအကြံပေးမလဲဒီအဖွဲ့ဝင်တွေကိုဥမာဆိုတော့ဒီနေ့ဆရာကြီးဦးမြတ်ခင်သားဆိုရှိတယ်ဦးစင်းနဲ့ရင်းနေခေါ်နေသူ့ဘက်ကတော့နိုးထပါတယ်ဆိုတော့သူရောက်ဖာနဲ့ဦးစင်းနဲ့လည်းသူခုနလိုဘုန်းကြီးကိုဆေးကူတာသူကကူရတာဟုတ်နောက်ဆုံးသူကဦးစင်းကိုဆဲလို့ဖြစ်တော့သူကပြန်တောင်းပန်တာပေါ့ဒီလိုပင်ဆိုစကားမူတကယ်လဲတခါကြီးဟာဟိုတခါကနိုင်ငံတော်တာဝန်ထမ်းဆောင်ခဲ့တဲ့လူကြီးတယောက်ရဲ့သားဖြစ်ပြီးတော့ဒီကနေ့အထိဘယ်လိုပြောထိုက်တဲ့လူတယောက်လူတိုင်းမရနိုင်တဲ့လာသားနဲ့အတူဒီမှာနိုင်ငံအတွက်တွတ်တက်ကြောင်းထဲမှာအဓိကနေရာပါဝင်နေလို့တခါကြီးဒီလာသားရနေတာပါကြွားစရာမဟုတ်တယ်လို့လှုပ်စရာတော့လှုပ်နေရမှာပါပဲမျိုးနဲ့စင်ဆက်ဘဝနဲ့သမိုင်းမှာအကောင်ဆုံးရွှေကျော်ခိုင်းတွေတခါကြီးဘာလုပ်မယ်လို့ပြောနေတယ်အဲ့ဒီနဲ့ပြောပြဒါနောက်ဆုံးမယ်ကဲတော့ကြမှာဘုံပြောပြရသေးမလို့နဲ့နော်နှစ်ခါပြောမရဘူးပြောပြီးတော့အနေနဲ့ကတော့ဒါအဖဆရာကြီးနဲ့လည်းဂျုံခဲ့တယ်ဂျုံခဲ့တဲ့အတိုင်းဆရာဟန်လည်းတွေ့ခဲ့တယ်ဆရာဟန်လည်းတွေ့ခဲ့တယ်အဲ့တော့ဒီပြီးတော့နောက်တော့ဆရာဟန်တွေ့နိုင်တဲ့လူကတော့ဆရာကမောင်ထွေးရဲ့တာသူကဘလောက်ရှိသူကမောင်ဝင်းကဒီပြီးတော့10နှစ်လောက်ငယ်မယ်ဗျာအဲ့ဒါ60လောက်ရှိပေါ့60လောက်ရှိဗျာသူကတော့ပါပဲသူနဲ့တိတ်မပေါ့သူကတော့ဒါ professional လောက်တာဗျာ professional ပြီးတော့ပညာလာယူထားတာကုတဲ့ခါလဲကုတယ်ဒါနဲ့ညာသားပြင်တပြီးတော့ဝိပဿနာလုပ်ငန်းတွေပို့လုပ်တာများတယ်တပြီးတော့ဟိုဘယ်တရားကြီးအားထုတ်နေအခုတပြီးတော့အခုပရိစ္ဆေသမုပ္ပါရေးနေပါတယ်ဗျာဘယ်တော့မှအမှန်ရေးတာဆရာလို့ရှင်လို့ရေးတာမဟုတ်ပါဘူးဗျာတပြီးတော့နားလေတယ်လို့တပြီးတော့အစဘာမှနားမလဲဗျာသစ္စာလေးပါလည်းမသိပရိစ္ဆေသမုပ္ပါလည်းမသိအတိတ်ပဲတော့မသိဘူးဒီတရားအားထုတ်တာလားဘယ်တရားအားထုတ်လဲအခုတပြီးတော့မိုးကိုရဲ့လို့အဲ့လိုအစွဲတော့မထားပါဘူးဗျာတပြီးတော့ဘယ်နည်းအစပြီးပရိစ္ဆေသမုပ္ပါဒီကအစတာတော့မဟာစီပေါ့ဟုတ်မဟာစီရတော့မိုးဆရာတော်ဘုရားကြီးစောင်းတော့
ငယ်ဆက်ချင်းနဲ့တားတော့တယ်စပါပါတယ်အဲ့လိုပါမဟုတ်ဆရာတော်ဖျားကြီးကနံပါတ်1ပေါ့ဗျာဟုတ်ပြီ1နံပါတ်2ကတော့မဟာစီဆရာတော်ဖျားကြီးပေါ့ဗျာအဲ့လိုသွားတော့ဗျာသူ့စာအုပ်လေးဖတ်တယ်နောက်တစ်ခါတပည့်တော်ဒီမဟာစီကျောင်းတွေမှာဒီသင်္ကန်းတွေမှာစီးလာပေါ့ဗျာသင်္ကန်းကတော့တပည့်တော်9ကျင်းလောက်ရှိပြီဗျာစီးလာတပည့်တော်က9ကျင်းလောက်ရှိပြီဗျာဝက်လက်ထွက်လိုက်နဲ့ဒီမမကြီးမထားနိုင်လို့မဟုတ်သူကလာပြန်ခေါ်လိုက်တပည့်တော်လည်းပြန်ပါသွားလိုက်အကိစ္စရှင်းအဲ့တော့ခုနကစီရင်ကျော်ဂိုင်းကျောင်းပြန်ဆက်မယ်ဆိုရင်အမှန်ကိုယ့်ဟာကိုယ်ပဲလုံနေတာပိုကောင်းမယ်ဗျာပြီးတော့အနေနဲ့ကတော့ရွှေကျော်ဂိုင်းသားတွေနဲ့လည်းမတွေ့ချင်ဘူးဗျာမတွေ့ချင်တာဒီလိုပါဗျာစေးစစ်တွေမရှိတဲ့အခါပြောရတာသူတို့ဘက်ကိုလည်းကိုကငဲ့ရသေးတယ်ဗျာဟုတ်တော့အရှင်ပြန်စဉ်းစားကြည့်လေပြီးတော့အပဘိုးတော့မပြောရဘူးအရှင်ပြလို့ပုဂ္ဂိုလ်လည်းမဟုတ်ဘူးလားတပည့်တော်ရဲ့ဆရာကြီးဘုရားပြီးလိုက်တာပဲရှိတယ်နောက်တပည့်တော်ဂိုင်းကျုပ်လည်းမဟုတ်ဘူးဂိုင်းဆရာကြီးလည်းမဟုတ်ဘူးအဲ့တော့တပည့်တော်ဘူးတုတာအရှင်ဘုရားကိုတပည့်တော်ပေးဝေတာပါဗျာပြောပြတာတပည့်တော်တခန်းပါဝင်ပြီးတော့ပြောလို့ပေါ့ဦးမြတ်ခင်ရဲ့သားပြောတာလည်းတော်တော်ဆုံးပါတယ်ပြောတော့လည်းနည်းနည်းလေးဖြည့်ပြောတာပဲရှိပါတယ်အမှန်တောင်းတနေရဒါလေးကိုအရှင်ပြပူသိအောင်ပါပြောတော့အချင်းချင်းကလည်းဘာမှပြဿနာတက်စရာလည်းဘာအကြောင်းမှမရှိဘူးဒါကြီးကမြေတာနဲ့ပါပဲအဲ့လိုပါဗျသူအင်တာဗျူးနဲ့အရှင်ဖျားနဲ့အင်တာဗျူးလုပ်တာလည်းအင်မတန်ယဉ်ကျေးလေးပါဟုတ်တယ်တော်တော်ကိုနည်းနည်းပါကြော်ဟိတ်နဲ့တောင်ချောသေးတယ်ကောင်းမှမပြောသွားနိုင်အဲ့လိုပါဗျမာနတွေမရှိကြပါဘူးဗျာမှန်သူလည်းဦးမြတ်ခင်ရဲ့သားဆိုတော့ဘာဖြစ်ဖြစ်လေဆရာကြီးတယောက်ရဲ့သားပဲဗျာတပည့်တော်တို့ကြတော့တပည့်တော်အဖေကဒါကုတယ်ဆိုတာပြီးအများအားဖြင့်အပြင်မှာသိဈေးတွေကုတော့တပည့်တော်ဘေးကူတာပဲတိတ်မသိကြအောင်ဘုံကြီးဘွားတော့ကူတာအဲ့ဘတော့ဝင်ကြီးဘွားဆိုလေရာလူကြီးတဲ့ခါကျတော့ဘာမှမလုပ်လို့မရဘူးအခုပြင်ကူကြီးချင်းသူမိတ်ဆွေတွေဒီချိုးအထက်လန်းစရာတွေရွှေကျော်ကိုင်းဝင်တွေပဲလက်တွဲလိုက်တာပေါ့ဗျာအဲ့လိုပါတကယ်တော့လေပြောပါဦးစာရှိနေရင်တော့အရှင်ဗျာခုနလိုဒီခိုင်းကိုနောက်ပြီးတော့ကိုယ်မှဆေးတော်မရှိတာတော့အရှင်ဗျာကဘာလို့ရင်ကောင်းလဲဆိုဘုရားရှိမှကိုသစ္စာဆိုအောင်ပေါ့ဗျာဟုတ်လားအဖဆရာဆရာကြီးဆရာပွင့်ဆရာနဲ့တော့69ဘွားတော့ဝိဇ္ဇူဆရာကြီးများအစကြီးအင်းဝိဇ္ဇူဗရာဝိဇ္ဇူစရှိနေပေါ့ဗျာအဲ့ဒီတိုင်တယ်ပြီးတော့သစ္စာနဲ့သစ္စာဆိုကိုနိုင်တဲ့လောက်ကိုဆိုပြီးတော့အရှင်ဗျာဝိပဿနာကိုကျင့်ကြံပွားများအထုတ်မယ်ဆိုရင်လည်းအလားတူပါပဲဗျာပြီးတော့ရွှေကျော်တခြားခိုင်းတွေလည်းအများကြီးရှိသေးတာပေါ့ဗျာစီးကူးတဲ့ခိုင်းတွေဟုတ်လားဘယ်လိုပဲဖြစ်ဖြစ်ဖျားတဲ့တော့ဘယ်မှမစွမ်းဘူးဗျာဖျားရှိမှသစ္စာဆိုတာတော့ဘယ်မှမထက်ဘူးအဲ့ဒါပြီးတော့အမြင်အဲ့လိုမြင်ပါတယ်ဖျားရှိမှကိုကအားလုံးကကိုယ့်ရဲ့ကိုထိနိုင်တယ်များတီလာအခြေခံကြပါတယ်ဗျာတီလာရှိမှလည်းတမာတိဆိုတာဖြစ်မှာတမာတိရှိမှပညာဖြစ်မှာဆိုတော့ဒီတီလာအခြေခံတော်ကြပါတယ်ဒါပေမဲ့များသောအားဖြင့်တီလာဆိုရင်နည်းနည်းခြံပြီးတော့လူတွေပြောရင်ရတယ်ခုနတော့သုံးပါးတီလာတွေဖြစ်သွားပြီငါးပါးတီလာသုံးပါးတီလာတော့မလုံကြုံလို့မရအောင်ဒါကြီးကတော့ဒီရွှေကျော်ခိုင်းဝင်မယ်ဆိုရင်ဒါမှပါပဲနဲ့တော့မရဘူးဆိုတဲ့တော့အမှန်ငါးပါးတီလာထိန်တီလာနဲ့နေကျင့်ကြံပွားများဝိပဿနာကျင့်ပွားများဒီခိုင်းရဒီတဲ့ပါဝါပိုထက်တယ်ဒါပါပဲဗျာညီမတပည့်တော့ပြောရင်တော့ကုန်ပြီလားဒီဟောဝါတော့ကုန်ဓမ္မမိတ်ဆွေသူတော်ကောင်းအပေါင်းတို့အခုဆိုရင်ဒကာကြီးဦးမင်းအေးပြောပြတဲ့မေတ္တာနဲ့စေနာအလုံးနဲ့နားလည်မယ်ထင်ပါတယ်ရွှေကျော်ခိုင်းမဟာရဲ့တမိုင်းဆိုင်ရာတွေကိုလည်းအလုံးများညီညွတ်စနစ်တကျပြန်လဲတိဆောက်စီကြပါတယ်ဦးစင်းကတော့ဗုဒ္ဓရဲ့ဓမ္မကိုပဲမျက်နှိုးတကယ်ကိုခိုင်းထောင်မယ်ဆိုဘုရားခိုင်းမယ်ထောင်မရသေးလို့ဒီလိုပဲရှိနေတဲ့ရွှေကျော်ပဲပြောဣဇာတရားမဟိတိစီခိုင်းမယ်ခိုင်းနေအများကြီးကြားထဲမှာဒီကနေ့အဘဟလာပွင့်အဘအေးဘဟန်ဟလာဆိုသလိုသူတို့ခေါ်ခဲ့တဲ့ဆရာဒီနဲ့ဆရာပြူကအဘဆရာပြူကစခဲ့တဲ့ဒီသမိုင်းဆိုင်ဟာဖြစ်စဉ်ဒီမှာခိုင်းကြီးလည်းမပြောက်စေချင်ပါဘူးမပြောက်အောင်ထိမ့်သိမ်းရမယ့်လူတွေကနောက်ဆုံးတော့မာနနဲ့ထိမ့်သိမ်းတာဆိုင်တကယ်တော့လေဆရာလှုပ်ရှားတာရှေ့တုန်းကကြတော့ဆရာဝန်သိမရှိဘူးနိုင်ငံတော်မှာလေအဲ့တော့ဒေတာဆိုင်ရာဆရာတွေကပဲခိုင်းဆရာတွေဖြစ်ကုန်ကြတယ်ခိုင်းဆရာတွေဖြစ်ပြီးဆေးကုကြတော့အဲ့ဆေးဆရာတွေကနေပြီးမှအဲ့ဒါနဲ့ရက်တီကြတယ်သမင်းလှုပ်တဲ့ရက်တီရင်းနဲ့သေးတဲ့လူတွေသေးကုန်တယ်ဆေးကုရင်မှားလိုက်လေအများကြီးပဲခိုင်းနေတဲ့နာမည်ပြက်တယ်ခုနကလူကဆရာတွေပြန်ရင်အစိတ်တော့ပြန်တာတကယ်ရှိခဲ့တာသေးတာပဲဒါကြောင့်လည်းအခုခုနပြောဦးသေးစုလာတဲ့ကောင်လေးတော့ကတကယ်မှခိုင်းဆရာမှန်လာဆေးထိုးတာသေးကြဆိုမွေးအကြိုက်ခံမယ်ဆိုမွေးအနဲ့ထိုးမယ်အာမခံတာခုနတကတော့
ဦးမင်းအေးပြောသလိုအဲ့လိုငွေကြိုက်ခံပြီးသေးတဲ့ဆရာကြီးလည်းအဲ့ခက်ကရှိတယ်တရားနဲ့တနေရာမှာနာမည်တွေမတူမဲ့လူမိုက်ရဲ့တော်သူလို့တခါကြီးပြောသလိုပဲပညာဟာခန္ဓာမှာကတ်တယ်ဆိုတာဟာခုနဂိုင်းရဲ့အဆောင်ကတ်တယ်ဆိုရင်တော့ကိုယ့်ရဲ့မာနကြောင့်ဂိုင်းစီဂိုင်းမှန်ကြောင့်အဆောင်မနေနိုင်တော့ကွာအဲ့ခါမှသိရတယ်ပြောအရေးကြီးတာခေပညာတက်လာတဲ့အမြဂိုင်းနေရဲ့နေရာကျင်းလာတယ်သို့တော်လည်းဒီကနေ့ဂိုင်းဆရာဆိုပြီးလုပ်ပြီးကိုနေတဘွားဝါနဲ့ဟုတ်လားစော်ကားနေတာတွေမင်းကဘယ်ကောင်းလဲစကားပလန်ရက်ဆန်းတီစန်းဘာညာနဲ့အမိတ်မျိုးပေးပြီးတော့ချင်းလိုက်ခြောက်လိုက်ဟောက်လိုက်တာအများကြီးပဲတကယ်စိတ်မကောင်းစရာကြီးဒါကိုယုံကြည်ကြောက်တဲ့လူကတမျိုးဥစဉ်ကိုလာခဲ့ဥစဉ်မှလည်းဂိုင်းဆရာကြီးလာပဲခဏအမျိုးလာတယ်ဟိုလမိုင်းလိုဖာရှောက်မပြောနဲ့ဖျားခိုင်းဥစဉ်ကတကယ်ဝိဇ္ဇာဖြစ်အောင်လုပ်နေတဲ့ဓမ္မဝိဇ္ဇာအခုသာဗဇက်ကပြောတော့ဟိုအင်းဝိဇ္ဇာဗရာဝိဇ္ဇာတန်ဝိဇ္ဇာအဝိဇ္ဇာတွေသာပြောတာဝိဇ္ဇာရဲ့သီလသမာဓိပညာတော့မသိကြဘူးဒါအားလုံးအမှန်ပြောတာပါတခါကြီးဆိုတော့ဒီဂိုင်းတော်ကြီးလဲဂိုင်းရဲ့ပညာနဲ့ဂိုင်းစေနာကြီးတကယ်ရှိတယ်ဆိုရင်ဒီဂိုင်းကိုဆက်လက်တိုးတက်ဖို့တနိုင်ငံလုံးမှာရှိတဲ့ဂိုင်းဆရာကြီးလဲတောင်းပန်ပါတယ်ဦးစင်းရဲ့အကြောင်းကိုဂိုင်းကြောင့်ကြီးလာလုပ်လက်စမ်းမှာလာပြီးတော့ကိုယ့်အဖွဲ့တွေစီးလုံးညီညွတ်စွာတိဆောက်ပါသို့တော့ဗုဒ္ဓရဲ့ဓမ္မတွေကိုမှီးပြီးတော့ဗုဒ္ဓရဲ့သီလသမာဓိပညာတွေသီလလောက်ကိုပဲမှီးပြီးတော့ဂိုင်းလုံးစားဖြစ်တယ်ဟုတ်တယ်နော်တမာတိနဲ့ဆိုပြောစရာကိုမလိုဘူးပညာဆိုတော့တခါတည်းဝိဇ္ဇာဖြစ်ပြီဟုတ်တယ်နော်ဦးစင်းကဒါကိုသိလို့မှန်ပါတယ်ဟိုအဲ့ဆိုအရှင်မြတ်သီလလုံလာမပြောနဲ့229သောသီလနဲ့ဒီကနေ့လူတွေပြောတဲ့သီလတွေမတူကြဘူးဟုတ်တယ်မလားသူစောင့်ထိန်နေဆိုတဲ့နေရာမှာဗဇက်ကစောင့်လာလားကိုကစောင့်လာလားဟုတ်လားစိတ်ကစောင့်လာအဲ့ဒါလေးတွေကအစဖခင်ကပိုင်းချခဲ့တော့ဦးစင်းကိုဘလို့ပဲဆက်ဆက်သူတို့မိုက်လို့သူတို့ဆက်သူတို့ကံမယ်သူတို့အန်ရဖြစ်ပါသေးမပြောပါဘူးကိုပြုရကံကိုခမ်းတာသူတို့လုပ်လို့ပါဦးစင်းမလုပ်ပါဘူးဒါကြောင့်ဓမ္မမိတ်ဆွေအနေနဲ့လဲအခုဦးစင်းလာပြီးတော့ရှင်းပြတဲ့ရွှေရင်ကျော်အိစာတရားမေဒီစီခိုင်းရဲ့တမိုင်းနဲ့ပတ်သက်လို့တတ်နိုင်နေမြတစ်ဖက်တစ်လမ်းကတင်ပြတဲ့ဒကာကြီးကိုလည်းလေးစားပါတယ်ခင်မင်မိပါတယ်အားကိုးမိပါတယ်တတ်နိုင်နေမြဆက်ပြီးတော့လုပ်ပါလို့ပြောသလိုအခုလက်ရင်တပိဆရာကြီးဥက္ကမောင်ထွေးရဲ့အဘဆရာရဲ့တပိဥက္ကမောင်ထွေးရဲ့သားဥတ္တမဝင်းကိုတမောင်ဝင်းကြီးဟလာဦးစင်းတော့သိပ်မကွာတော့တွေ့ပြီးတော့သူ့လည်းဦးစင်းမိတ်ဆက်ပြီးတော့ဘယ်လိုလုပ်တဲ့လဲဆိုအကြံလေးတောင်းညင်ပါတယ်နော်အကောင်းဆုံးဖြစ်ပါစေလို့ဆန္ဒပြုရင်မြန်မာနိုင်ငံအတွင်းမှာရှိတဲ့ဆေးကူလိုပဲဖြစ်ဖြစ်ဂိုင်းပေါ်မှာဂုံတိတ်ခါကိုကြီးညိုးလို့ပဲဖြစ်ဖြစ်သိကြတာကတော့၅ပါးသီလတွေက၃ပါးသီလလုံရင်တော့ထက်မြက်လာပါပြီလို့၅ပါးသီလလုံတဲ့ဖရာရဲ့သားတော်ဟလာဥပဒကခေါင်းတွေဟာ၅ပါးသီလလုံရပါတယ်ဒီလိုပဲတန်ဃာတွေဖြစ်ရင်7ပါးသီလပေါ့ရဟန်းဖြစ်တော့129သွဲပြောတော့129သွဲအရက်တော့နေတဲ့ဘုန်းကြီးတွေလည်းတွေ့ရတယ်ဖဲရိုက်တယ်လည်းဘုန်းကြီးလည်းရှိနေပြီဒီလိုဆိုရင်ထိန်းတာနဲ့သိန်းတာကိုပဲဗဇက်ကပြောပြီးတော့ဘုန်းကြီးလှုပ်ရှားပြီးသင်္ကန်းပတ်ချွတ်တွေအများကြီးဆိုတော့ပျက်စီးနေတဲ့ကြားထဲမှာအရေးကြီးတာကတီအောင်မြဲအောင်ဆောင်ရွက်နိုင်ပါစေလို့ပြောရင်ရွှေကျော်ခိုင်းတော်ကြီးလည်းတီးပါစေမြဲပါစေခုနလိုပဲဝိဇ္ဇာတွေလည်းပေါ်ပေါက်ပါစေအဲ့ဒီဝိဇ္ဇာတွေကနေပြီးတော့လောကကိုစောင့်ရှောက်ဓမ္မဝိဇ္ဇာရဲ့မလဲစွမ်းတောက်ခါဒီချိန်မှာအရိယာတွေတကယ်လိုးနေပါတယ်လောကကြီးကပျက်စီးနေတယ်လောကကြီးကပူလောင်နေတယ်လောကကြီးသေးနေတယ်အဲ့အချိန်မှာတကယ်ဝိဇ္ဇာတွေထွက်လာဖို့လိုပါပြီမထွက်လို့ကြောက်နေတာတနာစရာကောင်းပါတယ်တကယ်ဝိဇ္ဇာမရှိတော့လို့ပါဒီအချိန်မှာသူတော်ကောင်းဒီရှေ့ကိုထွက်ပြီးတော့ကယ်ရတော့မှာပါလို့ပြောကြရင်နှုတ်ဆက်လိုက်ပါတယ်အာလုံးချမ်းမြေ့နိဗ္ဗာန်တွေ့ကအိမြချမ်းသာရှိပါစေကဲသာဓုဒီကတော့ကမာကြီးကိုပညာကိုရှိဖို့တိုက်ပါတယ်